ဟုံးဂျီဘရန်က1958ခုနှစ်ကလေးကတရုတ်နိုင်ငံမှာအခိုင်အမာရည်တည်လာတဲ့ကောင်းကင်ကြီးတစ်ခုပဲဖြစ်ပါတယ်။တရုတ်နိုင်ငံမှာဆိုရင်တကယ်ကိုနာမည်ကြီးတဲ့ကားပါ။သူကအငားယင်လုပ်ငန်းရင်သုံးယင်ကနေပြီးတော့ဇိန်ခမ်းစီရင်ကားတွေအထိထုတ်လုပ်တဲ့ကားဘရန်တစ်ခုပဲဖြစ်ပါတယ်။နိုင်ငံတော်အဆင့်ထိတောင်အသုံးပြုကြတဲ့ဒီဟုံးဂျီရဲ့ကားတွေကသူတို့ရဲ့ကိုယ်ပိုင်ပြယုတ်တွေနဲ့ရည်တည်နေတာပဲဖြစ်ပါတယ်။ကျွန်တော်တို့ပြုလုပ်ပေးမယ် Hongqi E2N5 ကားကတော့2022ခုနှစ်ကနေပြီးတော့စတင်ပြီးတော့ထုတ်လုပ်ခဲ့တဲ့စီရင်ကားတစ်မျိုးပဲဖြစ်ပါတယ်။စပြီးတော့ထုတ်လုပ်ခဲ့တဲ့အချိန်ကနေစပြီးတော့လူစိတ်ဝင်စားမှုလည်းအများကြီးရှိတယ်။ဘာကြောင့်မို့လို့လူတွေစိတ်ဝင်စားကြရတာလဲ။ပြီးတော့သူ့ရဲ့ဒီဇိုင်းပိုင်းကရော performance ကရောဘယ်လိုမျိုးရှိလဲဆိုတော့နောက်ဆက်ပြီးတော့ကြည့်ရအောင်နော်။ထမအောင်ဆုံးနာစပြီးတော့ပြောချင်တာကဒီ EV ကအများစုပေါ့နော်ရုပ်ထွက်တော်တော်များများကရိုးရှင်းနဲ့လာတယ်ပေါ့နော်ဒါပေမဲ့အခုဒီ Hongqi E2N5 ကကြတော့ကြီးလိုက်တာနဲ့ပေါ့နော်လူတွေအများစုလူတွေတော်တော်များများကဟိုနှစ်ခါပြန်ကြီးလောက်ရတဲ့အထိလဲပြန်ငေးလောက်ရတဲ့အထိသူ့ရဲ့ဒီရှေ့ရုပ်ထွက်ကတော်တော်လေးကိုထူးခြားတယ်။ဘာတွေထူးခြားလဲဆိုတော့သူ့ရဲ့ဒီအရှိက gray ဆိုလို့ရှိရင်တမူထူးခြားတဲ့ပုံစံနဲ့တွေ့ရတယ်။ဆိုတော့ဒီ gray နဲ့လိုက်ဖက်တဲ့ daytime running light တွေကိုထည့်ပေးထားတာကတော်တော်လေးကိုအံဝံခွင့်ကြဖြစ်တယ်ဆွဲဆောင်မှုရှိရလို့တော့နားထင်တယ်။ပြီးတော့ဒီ daytime running light တွေ headlight တွေက LED တွေနဲ့တုံးထားတယ်။ပြီးတော့သူ့ရဲ့ဒီရှေ့ရုပ်ထွက်ဖွဲ့စည်းတိစောက်ထားပုံကရှုပ်ထွေးနေတာမျိုးလည်းမဟုတ်သလိုရိုးရှင်းရှင်းလည်းမဟုတ်ဘူး။ကြည့်လိုက်တာနဲ့ဟိုဒီ gray တွေ daytime running light တွေ headlight တွေကိုအံဝင်ခွင်ကြကိုသူကပေါင်းဆက်ထားရပေါ့နော်။ကမာကျော် Rolls Royce တို့ဂျာကွာတို့လိုမျိုးကားတွေကိုဒီဇိုင်းယူဆွဲတဲ့ Gilles Taylor ရဲ့ကားဒီဇိုင်းပဲဖြစ်ပါတယ်။နောက်တစ်ခုကကြတော့အခုဒီကား bonnet ဖုံးပေါ်မှာမြင်ရတဲ့ဒီ flash shape logo ပေါ့နော်။ဒီ logo ကကြတော့ဒီအနီရောင်လေးမြင်နေရမယ်။ဒါကကြတော့တရုတ်နိုင်ငံရဲ့သူတို့ရဲ့ဒီနိုင်ငံကိုစားပြုတဲ့အလံအရောင်လေးပေါ့နော်။ဆိုတဲ့အခါကျတော့ဒီတရုတ်လူမျိုးတွေကသမရစီးတဲ့ကားနောက်ဒါတရုတ်နိုင်ငံကိုကိုစားပြုတဲ့ကားဆိုပြီးတော့တရုတ်လူမျိုးတွေအကုန်လုံးကအမျက်တနှိုးထားပြီးတော့စီးကြတယ်။အခုဒီကားရဲ့ဘေးဘက်ကိုကြည့်မယ်ဆိုလို့ရှိရင်တော်တော်လေးကိုရှေ့တာကိုတွေ့ရတယ်။ဆိုတော့ဒီကားက full size စီးတယ်။သူ့ရဲ့တရားဝင် website မှာဖော်ပြထားပုံရဆိုလို့ရှိရင်16ဖေခွဲလောက်ထိရှိရပါတော့။ပုံမှန်စီရင်ကားတွေမှာဆိုလို့ရှိရင်တော့14ဖေ15ဖေဝင်းကျင်လောက်ပဲရှိတာ။သူက full size စီရင်အရွယ်စားသူ့ရဲ့ brain size ကတော့18လက်မ align ဖြစ်ပြီးတော့သူ့ရဲ့ weight base က9ပဲရှိရယ် ground clearance က9လက်မဝင်းချင်ရှိပါတယ်အခုဒီကားမှာကြတော့ဒီအသွင်းမိုးအတွက် DC တစ်ပေါက်ပဲပါဒါတော့နာနာတိတ်ပြီးတော့သဘောမကျဘူးဒါပေမဲ့ဒီ showroom ကနေပြီးတော့ပေါ့နော်ကားတစ်ခါတည်းဝယ်တာနဲ့ကျွန်တော်တို့ဒီ AC ကနေပြီးတော့ DC ကိုပြောင်းပြီးတော့သုံးဖို့အတွက်ခြားကြပေါ့ဒါတော့ထည့်ပေးထားတဲ့တစ်ခါတည်းအဲ့ခါကျတော့ဒီအလွယ်တကူနာတို့ဘယ်နေရာတော့တော့ပေါ့ပေါ့ပါလေးနဲ့တည်သွားလို့ရတယ်အသွင်းလို့ရစိတ်ပူစရာတော့မလိုဘူးကျွန်တော်တို့အခုဒီအနောက်ဘက်ကိုကြည့်မယ်ဆိုလို့ရှိရင်ဒီအနောက်မီလုံလေးတွေကအရှိမီတိုင်းပဲပေါ့နော်တော်တော်လေးကိုလှတယ်အာစီရင်ကားတွေမှာဆိုလို့ရှိရင်တော့တော်တော်လေးတွေလှရဲထဲပါတယ်လို့ပြောလို့ရတယ်အခုဒီနောက်ဖုံးကကြတော့သူ့ရဲ့အဖွင့်ဘိတ်က manual ပဲပြီးတော့ဒီအတွင်းကန်းကိုဒီကြည့်မယ်ဆိုလို့ရှိရင်တော်တော်လေးကိုလည်းကျဲတယ်အာပြောမယ်ဆိုရင်ဓာတ်တို့ဒီ luggage 8ပေါ့နော်မိသားစုခရီးသွားမယ် luggage 8ကကြတော့သုံးလုံးနဲ့တခြားပစ္စည်းပစ္စည်းအားကြဲကြဲဝုံးဝုံးချောင်ချီချီကိုဆန့်တယ်ဆိုတော့ဒီနောက်ဖက်ကိုပြီးသွားပြီဆိုတော့အတွင်းဘက်ကိုချက်ကြည့်ရမယ်ကားတွင်းခန်းကိုဝင်လိုက်တာနဲ့ပေါ့နော်ကျယ်ဝန်းတဲ့ feeling ကိုတော့ခံစားရတယ်ဒီကားရဲ့ဒီတစ်စီးလုံးမှာရှိရဲ့သူ့ရဲ့ဒီ control system တွေပါကြီးကြတော့သူကလုံးဝရိုးရှင်းရှင်းပဲသူကလှုပ်ထားတယ်ပြီးလို့ရှိရင်သူ dashboard ကကြတော့လဲ soft touch ဖြစ်တယ်ဒီဘက်နာတော့ဒီလက်တင်နေဆိုလို့ရှိရင်လဲ soft touch ဖြစ်တယ်ပေါ့နော်အရာအလုံးထိလိုက်တဲ့အရာတွေအကုန်လုံးကတော့ဒီကားရဲ့ဒီ price to performance ear ကြည့်မယ်ဆိုလို့ရှိရင်တော့အပေါ်စားဆန်မနေဘူးသူက luxury bike ကိုရတယ်ပေါ့နော်အပြည့်အဝရတယ်ဒီထိုင်ကုန်လဲသားတွေဆိုလို့ရှိရင်လဲ premium ဆန်နေပေါ့နော် premium လဲသားတွေကိုတုံးထားတယ်နောက် steering ကြည့်မယ်ဆိုလို့ရှိရင်လဲသူရဲ့လေသာကကြတော့ microfiber လေသာကိုအသုံးပြုထားတယ် steering control steering ဒီ adjustment ကတော့ manual ဖြစ်တယ်ဆိုတော့ motor နဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းတာပေါ့နော် steering ခိုင်တဲ့အခါမှာဆိုလို့ရှိရင်လည်းတတန်းတတားရှိတယ်ပြီးတော့ဒီမှာ clutch လေးဆိုလို့ရှိရင်လည်းနှိပ်ရတာအရန်ဟို premium ဆန်နေပေါ့နော်နောက်ကကြတော့ဒီမှာကားမောင်းနေတဲ့အခါဆိုလို့ရှိရင်တော့ဟိုချွေဆိုလို့ရှိရင်လက်တင်တာမပေါအောင်အဲ့လားတော်တော်လေးတို့ခါရောက်တယ်အခုဆိုလို့ရှိရင်လက်တင်တဲ့အခါမှာဆိုလို့ရှိရင်လည်းဟိုဒီ soft touch ဖြစ်တဲ့အတွက်ကြောင့်မို့လို့ e လေးအော် ACC ပဲပေါ့နော်ပြီးတော့ဒီမှာ2 box လေးပါတယ်ပြီးတော့ဒီမှာ USB box တစ်ပောက်ပါတယ်အရှိမအနောက်မှာကျတော့2 box ပြီးတော့ travel socket ကတစ်ပောက်ရဲ့အနောက်မှာလည်းတစ်ပောက်ပါတယ်ဒါလေးတွေဒီထည့်ပေးထားရပေါ့နော်ဒီ driver seat မှာသူက adjustment က manual ပဲ
passenger มาจ้าတော့ပါပြီးတော့ driver seat มาမပါဘူးဆိုတော့တမျိုးကြီးပဲပေါ့เนาะနှစ်ခုစလုံးမော်တာတက်ထားမယ်ဆိုလို့ရှင်တော့ပို့ပြီးတော့အဆင်ပြေတာပေါ့ infotainment မှာဆိုလို့ရှင်တော့တိတ်ပြီးတော့များများဆက်ဆက်ရှုပ်ရှက်တွေမပါဘူးသူမှာစက်တင်ပါမယ်ပေါ့เนาะ battery percentage ဘယ်လောက်ရှိလဲဆိုပြီးတော့လည်းကြည့်လို့ရတယ် mode ဆိုလို့ရှင်လည်းနှစ်မျိုးရေးလို့ရပါပေါ့เนาะ standard ရဲ့ eco ရဲ့ဆိုပြီးတော့ရေးလို့ရတယ် driver assistant ဆိုလို့ရှင်လည်းသူကဒီနာတို့ အဓိကပေါ့နော်ဒီ EV ကားဆိုတဲ့အတွက်ကြောင့်မလို့အတန်းငြိမ်နေအဲ့တော့အနာတော့ဘက်တီပါရေစုပ်တဲ့အခါကျလို့ရှင်တော့အတန်တူးထုတ်ပေးရပေါ့နော်ပြီးတော့ဒီမှာဆိုလို့ရှင်အရှိကတခုခုပေါ့နော်မတော်တဆလူဖြစ်သွားတာပဲဘလိုပဲဖြစ်ဖြစ်အနေတခုခုဖြစ်တဲ့အချိန်မှာဟိုကအလန်း brake ပဲရွေးမလားဒါပါမှမဟုတ်လို့ရှင်အလန်းပဲရွေးမလားဆိုရင်မုတ်တီးချင်းလို့လည်းရတယ်ပြီးတော့ဒီအဲ့ဒါကိုမှ low medium height ဆိုပြီးတော့လဲကိုကရွေးချေလို့ရရပေါ့နော်ပြီးတော့ comfortable and safe မှာဆိုလို့ရှင် တချို့ရေဆိုလို့ရှင်တော့ဒီ EV ကဖြစ်တဲ့အတွက်ကြောင့်မလို့နားတို့ဒီကားကိုတော့ဆွဲသွားလို့မရအောင်ဒါပေမဲ့အခုဒီမှာဒီမုတ်လေး on ထားမယ်ဆိုလို့ရှင်တော့ကားဆွဲလို့လည်းရတယ်တခုဟိုဘယ်လိုပြောမလဲဘက်ထရီကအကုန်သွားတယ်ဆိုလို့ရှင်ပေါ့နော်နောက်တစ်ခုကကြတော့လေဒီကားမှာက original black box ကတခါတည်းပါပြီးသားဟိုဝယ်ပြီးတော့တက်ဆရာမလို့တော့ဘောနော်ဆိုတော့ဒီကားသွားလာတာပဲဖြစ်ရထားတာပဲဖြစ်အဆအဆုံးကိုတော့ record လုပ်နေမှာပဲပုံမှန် record သူကလုပ်ပေးနေကြတကယ်လို့ကိုကပေါ့နော် accident တစ်ခုခုပေါ့เนาะကြုံခဲ့ရပြီးရှိတော့အဲ့ဒီ accident ကိုကဟိုရွေးပြီးတော့ကြည့်ချင်တယ်ရွေးပြီးတော့ပြန်ပြီးတော့ဟိုမှတ်တမ်းတင်ချင်တယ်ဆိုလို့ရှိရင်သူက emergency record ဆိုပြီးတော့နှိပ်ပြီးတော့ကြည့်လိုက်အောင်မယ်ဘာမှမခက်တော့အခုနားရဲ့ဒီ driver screen မှာ cluster မှာဆိုလို့ရှိရင်သူကဘာတွေပြလဲဆိုလို့ရှိရင် tire pressure monitoring system တွေပြရတယ်ပြီးလို့ရှိရင် trip a trip b စသဖြင့်ပေါ့เนาะနောက် warning sign လေးပြရတယ်ဒါလေးတွေက အားသာချက်လို့လည်းပြောလို့ရတယ်ဆိုတော့အခုဒီမှာ percentage ကလည်းဘယ်လောက် battery percentage ဘယ်လောက်ကိုကဘယ်လောက်ထိသုံးပြီးသွားကီလိုမီတာဘယ်လောက်ထိသွားပြီးသွားပြီလဲဆိုတော့ကိုတခါတည်းသူကစုစုစည်စည်တယ်ပြရတယ်ပေါ့เนาะဒါလေးတွေအားသာချက်လေးရှိတယ်နောက် aircon ဆိုလို့ရှိရင်လည်း round aircon ဆိုတော့ဒီအနောက်ဘက်မှာနေတာတော့ပြီးတော့ထိုင်းကြည့်ပြမယ်ဘယ်လိုမျိုးအနေထားရှိလဲဆိုတော့ပြပြပေးမယ်ကဲအနောက်ခန်းကတော့ရောက်လာပြီအနောက်ခန်းရောက်လာတဲ့အခါမှာနေတာတခြားကားတွေထက် attach shoe တာခြောက်နေပေါ့เนาะကြက်ကြက်ဝုံးဝုံးစီးရတယ်အနောက်တစ်ခါကျတော့နေတာတို့ဒီအနောက်ခန်းမှာဆိုလို့ရှိရင် round aircon ဖြစ်တဲ့အတွက်ကြောင့်မလို့ passenger အတွက် aircon ပေါက်လေးပါသလိုအခုဒီဘက်မှာဆိုလို့ရှိရင်နေတာတို့ဒီလက်တင် အကြီးလည်းပါသေးတယ်ပြီးတော့ဒီဘက်မှာ two box ထည့်ချင်တာထည့်လို့ရတယ်ပြီးမှာကပ်ဖွာလေးပါတယ် coffee cup တွေအေးခွက်တွေ AC ထည့်လို့ရရတယ်ပေါ့เนาะအာဒီကကြာတော့လေနာတို့ဒီနောက်ခန်းမှာနှစ်ယောက်ကိုတက်တောင့်တတစီးမယ်ဆိုလို့ရှင်တော့အာညင်ကောင်းတယ်ပေါ့เนาะတတရားလေးစီးလို့ရတော့သုံးယောက်ဆိုလို့ရှင်တော့အခုဒီမှာထိုင်လို့ရှင်တော့တိတ်ပြီးတော့တက်တောင့်တတတာတော့တိတ်ပြီးတော့မဖြစ်ဘူးဒီမှာအလဲကနည်းနည်းလေးဖုန်နေတာမို့လို့ပေါ့เนาะအဓိကတော့အနောက်ခန်းကတော်တော်လေးကိုကျယ်ဝန်းနေဆိုတော့ကိုနာအသားပေးပြီးတော့ပြောချင်တယ်ဘာ
လို့ဒီနေ့အတွက်ကတော့ပို့ပြီးအဆင်ပြေတယ်ကားပေါ်တက်လိုက်တာနဲ့ဆပြီးတော့ဗောနော် break ကိုလှုပ်ပြီးတော့ lever နင်းတဲ့အချိန်မှာအရင် smooth ဖြစ်တာပဲပြီးတော့နာဒီအရှိမြင်ခွင်းကိုပြပြမိမယ်ဒီအရှိမြင်ခွင်းကလေတော်တော်လေးကိုကျဲတယ်သိလားဘာလို့ကျဲသွားလဲဆိုတော့အခုသူ့ရဲ့ဘောင်ကကျင်းမိထားတယ်အဲ့အတွက်ကြောင့်မို့လို့လေငါတို့ဘေးကကားတွေစိုးရိမ်စရာမလိုဘူးပြီးတော့ဒီ steering ပေါ်ပါရှိရဲ့အခုတင်းဆောင်နေမှာဆိုလို့ရှိရင်အာလိုတလိုမျိုးယူလို့ရတယ်ပြီးတော့အခုဒီ driving mode မှာဆိုလို့ရှိရင်သူကနှစ်မျိုးလာတယ် eco နဲ့ standard နဲ့ဗောနော်လာတဲ့ဆိုတော့အခုနနာကစတန်ဒတ်အနေနဲ့ပဲအသုံးပြုထားတယ်ဒီမြုပ်တွင်းပဲဆိုတဲ့အခါကျတော့နနာအနေနဲ့ကတော့ဟိုအများကြီးတော့ကြောက်ကြတာမရှိဘူးပေါ့နော်မှုဖြစ်တယ်ညင်ညင်ညောင်ညောင်ရှိတယ်အနောက်မှာထိုင်နေသူဆိုလို့ရှိရင်လည်းကျဲအတွက်ကြောင့်မို့လို့စီရတဲ့အခါမှာအသက်ရှူလဲအသက်ရှူတာလဲခြောင်နေတတောင်တတာလဲဖြစ်တယ်အနောက်မှာစီရတဲ့သူတွေအတွက်ကတော့လေတော်တော်လေးကိုလေကြိုက်ကြရလို့ပြောရဲပေါ့နော်ညာတို့ဒီ highway တွေဘာကြီးသွားတဲ့အခါမှာဆိုလို့ရှိရင်ကိုက battery percentage ဘယ်လောက်ကျန်လဲပြီးလို့ရှိရင်ကိုက kilometer ဘယ်လောက်ထိသုံးပြီးသွားပြီလဲဆိုတာကိုတခါတည်းသူကပြပေးထားတယ်။သူ့ရဲ့ safety band ကိုပြောမယ်ဆိုလို့ရှိရင် airbag 6လုံးထိကိုပါတယ်။ပြီးတော့သူ့ရဲ့ active safety ထဲမှာဆိုလို့ရှိရင် FCW forward collision warning ပြီးတော့ AB automaticemergency braking ဆက်သဖြင့်ပေါ့နော်အခုဒီမှာပြသထားတဲ့အကုံလုံးကိုပါတယ်ဒီစနစ်တွေကရှင်အနေနဲ့ဖြစ်စေတဲ့ကိစ္စတွေကိုရှင်းချပေးတာပဲဖြစ်ပါတယ်
battery safety အနေနဲ့ဆိုလို့ရှိရင်မီးလောင်နာတွေပောက်ကွဲတာတွေကိုတင်းတင်းကြပ်ကြပ်ကောက်ခွဲပေးထားတယ် Honeycomb Stein တော့ Aluminum Super Strong Stretcher ကိုတိဆောက်ပေးထားပဲဖြစ်ပါတယ်ပြီးတော့အခုဒီ safety ဘက်မှာဆိုလို့ရှိရင်တော့ Audi ရဲ့နည်းပညာနဲ့ပေါင်းစပ်ထားတဲ့ Audi Engineering Technician Team ရဲ့တကယ်ကိုမှတင်းကြပ်တဲ့ Quality Assessment ဘောင်များစွာကိုအဆင့်ဆင့်ကျော်ဖြတ်ပြီးတော့မှဈေးကွက်ထဲမှာဝင်ရောက်လာတာပါငါတို့နောက်တစ်ချက် base quality ဘိုင်းကိုကြည့်မယ်ဆိုလို့ရှိရင်ဒီ base quality ဘိုင်းကလေတော်တော်လေးကိုမမာကြောကြောရှိတာကိုနာတွေ့ရတယ်ဆိုတော့အခုနာတို့ဒီ bonnet ဖုံးကိုတစ်ချက်လောက်တင်းတင်းအာတော်တော်လေးရပါမယ်ဂျင်းဆော့ရထားအဂျင်းဆော့ထားတဲ့သူတော်မှာတော်တော်လေးကိုမဟာဆိုတော့အခုဒါတက်သေးပဲပေါ့နော် base quality ဘိုင်းလည်းတော်တော်လေးကိုနာသဘောကျတယ်နောက်တစ်ခါကျတော့ဒီ body frame ဆိုလို့ရှိရင်လေအာထူးထူးထဲထဲကြည်ကြည်လေးလေးတိတ်တိတ်တိတ်ရှိတယ်အခု battery wine နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်သွားနိုင်တဲ့အကွာအဝေးက431ကီလိုလို့ဖော်ပြထားတယ်။မိုင်နဲ့တွက်ကြည့်မယ်ဆိုလို့ရှိရင်တော့286မိုင်တိသွားလို့ရတယ်ပေါ့နော်။နေပြီးတော့ကြောက်ရတာပေါ့။ဒါကတော့ကိုယ့်ရဲ့လီဘာနေနဲ့ပုံစံ AC 3နဲ့ပုံမှန်မူတည်ပြီးတော့အပြည့်ရမြာကတော့ကွာချမ်းမယ်လို့ထင်တယ်။ဒါကတော့ဒီ EV ကတော်တော်များများမှာတွေ့လေတိထားရှိရဲ့ကိစ္စပဲပေါ့နော်။ battery မျိုးစားကတော့ lithium ion battery ကိုအသုံးပြုပေးထားတယ်။ battery capacity က54ကီလိုဝတ်အာပါပြီးတော့ motor power က100ကီလိုဝတ်ဖြစ်ပြီးတော့ front wheel drive ပါ maximum speed ကတော့160ကီလိုမီတာဖြစ်ပါတယ်ဆိုတော့ဒီ0 to 100ကီလိုမီတာကိုသူက4စက္ကန့်နဲ့ရောက်တယ်ဆိုတော့တော်တော်လေးကိုအားသိမှုကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့အခုဒီကားရဲ့ weight ဒီကားရဲ့ကိုယ်တဲ့ပုံစံနဲ့ acceleration ကောင်းတာကတော်တော်လေးကိုတော့အားသိမှုကောင်းတယ်လို့နားမြင်တယ်ဆိုတော့အခုဒီအားသိမဲ့အခါဆိုလို့ရှိရင်လည်း 30 to 80% ကို first charger နဲ့ဆိုလို့ရှိရင်မိနစ်30ရမယ်တကယ်လို့ကိုကအိမ်မှာသွင်းမယ်ဆိုလို့ရှိရင်တော့7နာရီဝန်းကျင်ခန့်တော့ကြာတယ်။ဒါတော့အခုဒီကားနဲ့ပတ်သက်ပြီးတော့တော်တော်များများပြောပြီးသွားပြီးဆိုတဲ့အခါကျတော့အချင်းချင်းလေးပြောရမယ်ဆိုလို့ရှိရင်အရင်ဆုံးကဒီကားရဲ့ safety ဘိုင်းကိုပြောမယ် safety ဘိုင်းကလည်းသဘောကျတယ်။နောက်ဒီကားရဲ့ဒီအတွင်းကန်ကျယ်ဝန်းမှုကလည်းတော်တော်လေးကိုအဆင်ပြေတယ်အဲနောက်တစ်ခုကကြတော့ညီတို့ဒီဒီဇိုင်းမိုင်းဆိုလို့ရှိရင်လည်းပြောစရာမလိုလောက်အောင်ကိုသူ့ရဲ့ဒီဇိုင်းကတော်တော်လေးကိုလှပတည်တတ်တယ်ပေါ့နော်အဲကျန်တဲ့ဒီကားနဲ့ပတ်သက်ပြီးတော့ညီတို့ဒီစီးမယ်ဆိုလို့ရှိရင်ခီးဝေးသွားတာပဲဖြစ်ဖြစ်ကိုကိုတိုင်ကလက်ဇရီဗိုက်ကိုကြိုက်တယ်အတွင်းကန်းကျယ်ဝန်းတာကိုအဓိကထားတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ brush to performance အရာတကယ်ကိုစီးတင်တဲ့ဝက်တင်တဲ့ EV ကားတစ်စီးလို့နာပြောချင်တယ်Rainy surface တွေကတော့ battery ဆိုလို့ရှိရင်10နှစ်ဒါမှမဟုတ်လို့ရှိရင်ကီလိုမီတာ3ခွဲ motor နဲ့ inverter မှာဆိုလို့ရှိရင်5နှစ်ဒါမှမဟုတ်ကီလိုမီတာ3ခွဲပေးထားတယ်။အဲ့လားတွေအပြင်ကိုမှဒီ thing rainy သတ်မှတ်ပေးထားတာတွေအများကြီးရှိသေးတယ်။ပြီးတော့ဒီ regular maintenance အနေနဲ့ကတော့တစ်နှစ်ကိုတစ်ကြိမ်ဒါမှမဟုတ်ကီလိုမီတာ2000ပြည့်တိုင်းမှာစစ်ဆေးမှုတွေလုပ်ဆောင်မှုအတွက်ဟုံးချီကနေပြီးတော့အကြံပေးထားတယ်။အဲ့ဒီအပြင်ကိုမှဒီ free maintenance service အနေနဲ့ကတော့နှစ်နှစ်အတွင်းမှာ3ချိန်ထိအခမဲ့လုပ်ဆောင်ပေးသွားမှာပဲဖြစ်ပါတယ်။တကယ်လို့ကိုကဟုံးချီ showroom မှာ replacement part အနေနဲ့ original ပစ္စည်းအစိတ်ပိုင်းတွေဝယ်ပြီးလဲမယ်ဆိုရင်ပေါ့နော်။အဲ့လိုမျိုးခါမှာဆိုလို့ရှိရင်လည်းဒါလဲတဲ့ပစ္စည်းပေါ်မှာလည်း warranty ပေးထားတာမျိုးတွေရှိတယ်။နောက်တစ်ခုကကြတော့ after sales serviceAfter sales service အပိုင်းမှာဆိုလို့ရှိရင် Hongqi မြန်မာကတင်သွင်းရောင်းချတဲ့ EV တွေကို Hongqi China headquarter ကနေပြီးတော့ Chinese professional service manager ကိုယ်တိုင်မြန်မာနိုင်ငံကိုလာရောက်ပြီးတော့အနီးကပ်ကြီးကြပ်မှုတွေနဲ့အတူတူ Hongqi မြန်မာက EV professional service team ကနေပြီးတော့ customer ရဲ့လိုအပ်ချက်တွေကို24နာရီ9ရက် hotline service အနေနဲ့ပေါ့နော်ဝန်ဆောင်မှုပေးတာမျိုးတွေပြုလို့ရှိရင် Hongqi Global ကသတ်မှတ်ထားတဲ့အတိုင်းပဲကီလိုအခမဲ့စစ်ဆေးပေးတာမျိုးတွေပြုလုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ Hongqi EV ခြေသူ customer များအနေနဲ့ကတော့နောက်လက်ကြည့်စရာမလိုပဲနဲ့ယုံကြည်စိတ်ချစွာနဲ့လှုပ်ဆောင်နိုင်မှာပဲဖြစ်ပါတယ်